ဆောင်ကြီးမတန်ပါရနာပြောဝယ်ရှိတဲ့အမှန်ကြီးပါလားခင်ဗျာဟုတ်ပါခင်ဗျာဘောလာသုံးပေါက်မြင်းသားချောင်းနဲ့ထုံတော့တန်ညောင်းဦးတုံး 6ပေါက်ပန်ယိုးတဲ့အဲ့ဒီအပန်းကျတော့ကျန်းတဲ့အပန်းလို့ခေါ်တယ်ခင်ဗျာဟုတ်ကဲ့ခင်ဗျာနောက်တစ်ခါကျွန်တော်တို့နှစ်ပေါက်ပန်ကျတော့ယင်ကြီးတဲ့အပန်းနဲ့ခင်ဗျာတမျိုးပေါက်ခင်ဗျာပတ်စဘူးခေါ်တဲ့အပန်ကျတော့လွန်းတဲ့အပန်းနဲ့ဟုတ်ကဲ့ 5ပေါက်တခုတီးတဲ့အပန်းကြတော့ပါတဲ့အပန်းလို့ခေါ်ပါတယ်ခင်ဗျာပါပါပြီခင်ဗျာဘလောက်ပဲအပန်းကြီးများတော်လဲလူနာထဲမှာကြားကောင်းတဲ့အပန်ကဒီပုတိအပြင်ပန်မြင့်ရဲ့ပန်ပါရဲ့နဲ့တဲ့အပန်ရဲ့ပြင်းမှုရဲ့အပန်ရဲ့ဒီအပန်လေးပါးပါရှိပါတယ်ခင်ဗျာဟုတ်ကဲ့ထားကြောင့်ကျွန်တော်တို့လူမျိုးများဟာမွေးသည်နေ့ကစပြီးတော့ အလောက်စီသူရာစာစနစ်အမိပြခဲ့တာကမြစ်စီမှာတုံလက်ရာခုံစက်ကြံနဲ့တမိုင်းစံဟန်အရှိတိုင်းကလှိလို့ပမှုဆွေဘရင်သည်ဇဘူးတပြေဘင်းကပြီးကျွေပြုတ်တာကိုပြီးမသူထုတ်တာပယုတ်ထုံးဆံရောက်ပလုတ်ယုံဆောင်အရှိငပွားရအောင်ကဘာရော်ဒုစင်ကလာကဘဘောအရှိကသွင်းပြီးတော့ဂိုင်ကြက်ပြီးရှိရှိနှဲကြီးတောင်နဲ့ပါ ပြောလေညင်ငယ်ညိတ်တော်မူပါရောရွာသားခမညာနားထင်ကြပါခမညာပြောတာပြောတာ ชื่อยามเป็ดตะตะเวนละเนติสักเคราเมงลาไสพวยอ่ะไต่เลลุลาบาบีเปียกบ่าจ่อโตสิงกลาเยเปียวตาเปียวตามะนอมา